အားလုံးပဲမင်္ဂလာပါဒီနေ့ပါကင်ဖောက်ပြမယ့်ဖုန်းလေးကတော့ Redmi China တွေကနောက်ဆုံးထွက်ထားတဲ့ Price to Performance အကောင်းဆုံးဖြစ်တဲ့ Redmi Turbo 4 Pro လေးပဲဖြစ်ပါတယ်ရှင်ပါကင်လေးစပေါက်ပါပြီရှင် Turbo ဖုန်းတွေထဲမှာပထမဦးဆုံးပေါ့နော် Aluminum frame နဲ့ Glass back cover ကိုသုံးပေးထားတဲ့ဖုန်းလေးပဲဖြစ်ပါတယ်ရှင်Aluminum frame နဲ့ Glass back cover ကိုသုံးပေးထားတဲ့အတွက်ကြောင့်မလို့လက်ထဲမှာကင်ရတဲ့ hand feeling ကမိုက်ပါရဲ့နော်Xiaomi ဘက်ကတော့ရေးစင်ခံတယ်လို့ကြီးညာထားပါတယ်။ဒါပေမဲ့အမကန်တော့ပေးမထားဘူးရှင်။ပြီးတော့လေကင်မရာထဲမှာပေါ့နော်။မီအဝိုင်းလေးလင်းမာသေးတယ်။အဲ့ဒါလေးကဆိုလို့ရှိရင်လူငယ်ဆန်တယ်လို့ခံစားရပါတယ်။မှန်ပြင် size က 6.83 လက်မကိုသုံးပေးထားပါတယ်။ 1.5K AMOLED display နဲ့120 refresh rate ကိုလည်းပဲသုံးပေးထားပါတယ်ရှင်။မှန် size ကြီးကလည်းအကြီးကြီးပဲ။ဘေးကောင်ဘက်ဆယ်တွေကိုလည်းပပလေးပဲသုံးပေးထားပါတယ်။ဖုန်းရဲ့မှန်ပြင် size ကဆိုရင် iPhone 16 Pro Max မှန် size ကြီးနဲ့တောင်မှခက်ဆင်ဆင်ဖြစ်သွားပါတယ်ရှင်။ Android 15ကိုအခြေခံထားပြီးတော့ HyperOS 2 နဲ့လာပါတယ်နော်။ Basic Google Service အကုန်ပါပါတယ်။ Basic Google Service ပါပြီးသားဆိုတော့ Google နဲ့ပတ်သက်တာတွေအကုန်လုံးအဆင်ပြေတယ်နော်။ဆက်ရက်လေးစလုပ်နေပါပြီရှင်။ SoC ကလည်းပဲ 8S Gen 4ကိုသုံးပေးထားပါတယ်။ 8S Gen 4ဟာဆိုလို့ရှိရင် Android SoC အကုန်လုံးထဲမှာနံပါတ်အဆင့်လေးရှိပါတယ်ရှင်။ကင်မရာကလည်းကြောဘက်မှာ2လုံးနဲ့ဆက်ဖီ1လုံးပါပါတယ်ရှင်။ကြောဘက်ကင်မရာ2လုံးမှာ main ကင်မရာ50 megapixel နဲ့8 megapixel ultra wide ကိုသုံးပေးထားပါတယ်။ဆက်ဖီက20 megapixel ကိုသုံးထားပါတယ်။ပုံထွက်တွေကသူ့ဈေးတန်းမှာတော့အရန်ကြီးဆိုတဲ့အနေထားမှာတော့မရှိပါဘူးကင်မရာအသားပေးဖုန်းတော့မဟုတ်ပါဘူးเนาะအတန်ပိုင်းမှာလည်းပဲ Studio Speaker ကိုသုံးပေးထားပါတယ်လက်ဝေအနေနဲ့ကတော့ပေါ့နော်မှန်အောင်လက်ဝေကိုသုံးပေးထားပါတယ်ရှင်သူ့ရဲ့ဘက်ထရီကလည်းရှင်းမိုက်တယ်နော်Silicon Carbon Battery 9550 mAh ကိုသုံးပေးထားတဲ့အတွက်ကြောင့်မလို့ဘက်ထရီကလည်းရှေ့အားခံပါတယ်ရှင်SoC ရှေ့အမိုက်ဆိုင်နဲ့ဘက်ထရီ ampere အကိတ်ကြီးကိုသုံးပေးထားတော့ဖုန်းကတော်တော်ကိုမိုက်နေပြီနော်ဘူးထဲမှာစင်းပင်လေးပါပါတယ်ကာပါလည်းပါပါတယ်ရှင်ကာပါလေးက Silicon ကာပါအမဲရောင်လေးပါနော်ဘူးထဲမှာတက်ခါတဲ့60ဝါအသွင်ကြိုးကိုထည့်ပေးထားပါတယ်နော်အသွင်ကြိုးက60ဝါဆိုတော့အားဝင်ရလဲရှေ့မြန်တယ်အားလည်းရှေ့ခံအားဝင်ရလဲရှေ့မြန်ပါတယ်နော်China လုံးဖြစ်လို့လေနိုတီလေးတော့နည်းနည်းလေးနောက်ကျပါတယ်ရှင်နိုတီနောက်ကျတာလေးကိုလက်ခံနိုင်ရင်မျက်စိမိတ်ပြီးတော့ဝယ်လို့ရတယ်လို့ထင်ပါတယ်ဈေးတန်းကလည်း12သိန်းကျော်မှာဆိုတော့အတန်ဆုံးလို့ထင်ပါတယ်ရှင်သူဈေးတန်းမှာသူ့ထက်တန်းတဲ့ဖုန်းရှိရလို့ထင်ရင်မှတ်ပေးခဲ့ကြပါအောင်ရှင်ဆုံးဖြတ်ကြည့်ပြီးလို့ကျေးဇူးပါရှင်